မင်္ဂလာပါရှင်ပြည်သူစစ်မှုထမ်းဥပဒေကိုအကြောင်းပြပြီးမဲနှက်ရလို့မဲပေါက်ခဲ့တာကြောင့်ဖြစ်ဖြစ်ရပ်ကွက်အုပ်ချုပ်ရေးအဖွဲ့နဲ့စစ်တပ်ကဖိအားပေးလို့ပဲဖြစ်ဖြစ်မိသားစုအခြေအနေအရငွေပေးပြီးလူစားထိုးခံရလို့ဖြစ်ဖြစ်စစ်တပ်ကအတင်းဖိအားပေးစုဆောင်လို့ပဲဖြစ်ဖြစ်တပ်သားတစ်စုဆောင်ခံရလို့စစ်မှုထမ်းဆောင်ရသူတွေအနေနဲ့ပြည်သူရင်ခွင်ကိုခုံလုံလို့ရပါတယ်စစ်တပ်ထဲဝင်သွားသူတိုင်းကိုတော်လှန်ရေးအင်အားစုတွေကရန်သူလိုသဘောထားဆက်ဆံကြမှာမဟုတ်ပဲပြည်သူ့ဘက်ပြန်လဲရက်တည်နိုင်အောင်အမြဲတမ်းတကားဖွင့်ထားပါတယ်အဖွဲ့အစည်းကိုအပိတိုင်ပျက်စီးပြိုလဲသွားဖို့မဟုတ်ပဲအာဏာရှင်နဲ့အာဏာရှင်စနစ်ကိုသာတော်လှန်နေရမို့ယုံကြည်စွာနဲ့ကူးပေါင်းနိုင်အောင်အမြဲအစဉ်သင့်ပြင်ဆင်ထားပါတယ်ပြည်သူ့ရင်တွင်ပြည်သူ့ပန်းနိုင်အဖွဲ့တွေကိုဆက်သွယ်ပြီးဗတ်ပြောင်းခိုလုံနိုင်တယ်လို့ဤဆက်ရတော်လှန်ရေးအင်အားစုတွေနဲ့ဆက်သွယ်ပြီးလဲဗတ်ပြောင်းခိုလုံနိုင်ပါတယ်လက်နက်ပါတီဖြစ်စေမပါတီဖြစ်စေနှွေးထွေးစွာကြိုဆိုပြီးမှာပါလက်နဲ့ပါရင်တော့လက်နဲ့အတွက်ဂုံပြူစုငွေထပ်ဆောင်းပေးရတော့မှာပဲဖြစ်ပါတယ်။ရည်နဲ့ရိတ်ခါတော့အစင်ပြေအောင်အုတ်ချုပ်ထောက်ပတ်မှုမလုံးနိုင်တော့တဲ့အဖွဲ့အစည်းကိုဆက်ပြီးအသက်ပေးတစ္ဆာစောင့်တည်နေဦးမလားဆိုတာစဉ်းစားစီခြင်းပါတယ်ရှင်။